ရှင်နေဟင်းရဒီကမေ့ပါလဲပါမသိကောင်းဘယ်လိုတနေ့တော့ဒီရနဲ့ဆိုရလိုက်တာကိုတတော်ရင်တော့တယောက်ခဲပိုင်စီတာကျွေးဖို့ဆန်နိုင်ပါလားဟောလည်းပူချင်ဇော်လေးကိုချစ်တယ်ဘာကိုလို့လဲကြည့်အများကြီးစားရတယ်ဒီကိုဇော်လေးကအသားထိပ်ပြီးဘုဇောနာတိတ်ကြရတယ်ဘာလဲမေဂရင်းတိမမေ့နဲ့ဘာပါစေဟာကျက်လို့မချက်ကြိုင်ချက်ကြိုင်စားရမလို့ယုံဤနဲ့နောက်ကြတဲ့လူမုတ်ကြွေးကြီးဆိုတော့ challenge လေးခေါ်တော့ပါတယ်အဲ့တော့ရေးအရင်ရောက်မယ်လို့ပဲထင်ပါတယ်အာရေးရင်ရောက်တယ်ဆိုလဲသူပဲကြွေးရမှာအကယ်ရေးနောက်ကြခဲ့တယ်ဆိုလဲသူပဲရှင်းရဖို့များပါဆိုတော့ပတ်စံမပါလာဘူးအဲ့တော့ရေးရင်ရောက်အောင်လို့သွားနေတယ်ဟိုကတွေ့မယ်နော်ခါရင်ရောက်တာခါရင်ရောက်တာမယုံမလန်းလူတွေမကြည့်တိုင်းလူတွေမကြည့်ခါရင်ဝင်လိုက်တာခါရင်ဝင်လိုက်တာကလန်းတဲ့အရင်ရောက်တာနောက်ကျတဲ့လူကြွေးကြည့်လို့ပြောတာလေအရင်ရောက်တာဟုတ်ပါတယ်အရင်ရောက်တာနော်โอเคအဲ့တော့ပါပြီနော်ကြွေးပါဆိုတော့နိုင်မလို့ထင်တာလားဆိုင်လုံးကိုဝေးကြည့်လိုက်အောင်ရေးနိုင်တာလားလို့နိုင်မလို့ထင်တာโอเคမားတော့မရင်းနေတော့မကောင်းဘယ်ဆက်စားမလဲဆိုတော့ကနင်းနေတော့တချို့ရှင်သားကရန်ကောင်းတယ်ဒါကအေးပါကြွေးရပါမယ်တချို့ရှင်သားတွေ့မှာမယ်ပြီးတော့အာကတ်တမောတီတောင်းပါမယ်ဘာမစားသေးဘူးမနေ့ကလေးကမနေ့အိမ်ရနုကလေးကနေပြီးတော့မနေ့အိမ်ရနုကလေးကကိုနိုင်မောင်ကိုသိတော့လေဘာမစားပဲနဲ့ခဏအောက်ရီးပြနေတာတနေ့ကိုစောကြီးလာတာမိုက်တဲ့တော့နေစောကြီးလာတာစောကြီးလာရဆိုမှကိုရီးအရင်ရောက်တယ်ရုပ်ချောင်းတူတဲ့အရင်ရောက်တယ်ရုပ်ချောင်းတဲ့ကိုကြီးအရင်ရောက်တယ်အဲ့တော့တမောတီတောင်းနေရနောက်မှထင်တယ်ဝါဒါစားမယ်လင်ပန်းတောင်းပင်လေစာစုံပန်းကြီးတဲ့ရှင်းနိုင်တယ်မလားကုန်းနိုင်လားကုန်းနဲ့ကုန်းနဲ့ကြာရနော်ကုန်းနဲ့ကြာပါမယ်โอเคတင်မောတီတောင်းလဲပါမယ်တင်မောတီတောင်းကိုကနန်းငပိနဲ့ဟောင်းလာအရင်ကောင်းတင်မောတီတောင်းမယ်အာအဲ့ဒါရဲပြီးတော့ဒီဆိုင်ရဲ့ချွတ်ချွတ်ကြော်ကောင်းတယ်ချွတ်ချွတ်ကြော်ချွတ်ချွတ်ကြော်ရချွတ်ချွတ်ကြော်ရပြီးတော့ချက်ချောက်ချင်းစက်ဟင်းရချွတ်ချွတ်ကြော်ဒါချွတ်ချွတ်ကြော်နဲ့ချက်ချောက်ချင်းစက်နဲ့မတူအော်ချက်ချောက်ချင်းစက်ချက်ချောက်ချင်းစက်ရနောက်တစ်ခုကနောက်တစ်ခုကဟိုမစ်ဂရင်းလင်းတောင်းတယ်ဒီဆိုင်ကမစ်ဂရင်းလင်းကောင်းတယ်တော်တော်လေးကောင်းတယ်ဟောလည်းတောင်းနေလားအဆောရင်ပါမယ်နော်၅မျိုးတော့မလေးဒါတစ်မျိုးနဲ့၅မျိုး၅မျိုးကပ်ပြီလားတရလားငါမောရသိလားမသိဘူးကဲလေဒါဘီ၅မျိုးဆိုရပြီရှုံးတာရှုံးတာလေတလန်းတလန်းလေးလေတော်ပြီပေါ့အဲ့လားတလန်းတလန်းမို့လို့၅မျိုးပဲမှာလား၅မိနစ်လောက်သာဆိုရင်တစ်ဆိုင်လုံးပုံမှာပဲမှာတောင်းပါလားမစ်ဂရင်းလင်းတောင်းပါလားတောင်းโอเคအဲ့ဆိုမစ်ဂရင်းလင်းကမှတ်ပါပါမယ်နော်ကောင်းကောင်းနေရာကြတော့သွေးကော
တော့တွေးကောဒါနန္နာလိုင်းကူးလို့ခေါ်တယ်။ဩဟုတ်တာကူးတယ်တပြည့်ဒါပစုံအပစုံဈာကောဟိုမှာပြလို့ရှိလို့ရှိရင်ဒါတွေးကောဆိုပြီးတော့လည်းပါတယ်။နောက်တစ်ခုမှာခယူခယူလည်းပါတယ်။ဂျီဆာပြောပြအောင်လေဂျီဆူခယူဂျီဆူခယူအာအဲ့မဟုတ်ဘူးမဟုတ်ဘူးဟာသူဒီဒီအရေးလေးနဲ့ဆိုင်ရင်ရောအရင်စားချင်နေပြီဘာပါမစက်လိုက်ဟုတ်ဒီမှာတမောင်းတော့ဘာမှမလဲပါမင်းတော့ဒါငါတို့ဒါမှတရားတစ်ခုလည်းတော့မဝအောင်ဩโอเคဟုတ်တရားထမဒါရောဒါကြတော့ချက်ချောက်ချင်ကြအဲချက်ချောက်ချင်ကြလို့ပြောတယ်တက်တာကဆိုင်ရအရင်မိုက်တယ်လို့ပြောတယ်ဒါရေးပြောရပါတော့နော်စားကြည့်လိုက်ပဲသူပြောတာဟုတ်ဟုတ်နော်ဥပါသူပဲစားချင်လို့ခေါ်လာတာဟာလားတော့မသိဘူးชอบเลยอายุพอเปียดอ่ะฮะจะจุจุจะจ้อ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 จุจุหมดเนาะจะจ้อจุจุไม่ควาไม่สะเบเนี่ยอ่ะดิตลอดซ้าจินนี่ล่ะอะแล้วจะไม่นายๆออกล่ะเนาะอ๋อติว่าดิไม่เนี่ยมาล่ะบ้าหมดจ้ะပါနော်လာစားမယ်လို့လည်းဒါသိအောင်လို့နော်ပြောပြတာဟိုအမြောက်ဝင်ရပါဘာတရားလဲတော့ဘောကောင်းစားတာဘယ်ရောက်စားလဲစားရင်ပြီးရောဟုတ်ကဲ့မိုက်ချက်ကြောငယ်စားပါလားရေးပြောပါလေယုံလိုက်ပါဆိုရင်ချက်သားရဲ့ချက်သားမှာပါတဲ့ချက်ကြောကြောလေးတွေကဟဲ့လို့ဒီတို့ဒူးစစ်တို့လားအဲ့အကျော်လေးတွေအကျွတ်တော်ဟာတကယ်ကောင်းတယ်။ဟုတ်တော့နော်မနော်ဆောက်ရေးစားဒါနာရတာဘူးလူပဲလူစားတော့ဘယ်လိုလဲစီဟာကျွေးဖို့ဆန်နိုင်ပါ
လဲဟာတူတူပဲအတူတူပဲဘာလို့နောက်ကမှာလဲနံတူလို့နေမှာပေါ့โอเคတယောက်ခဲတယောက်ခဲစားတာရတယ်ဒီကစားတော့တဲ့ပတ်သက်လာရဲတူဟောဆောင်တူတူပဲတူတူဘာလို့အချင်းချင်းဆက်လို့မိုက်တယ်โอเคမြေကြီးလာလို့ဘာလဲပူချင်အဲ့ရနေဆက်ရပါသွားတယ်။မပိကုန်ရအောင်။မပိရတာပုံများတော့ပဲ။နားနေဆက်ပြီ။တို့ကွာ။ခေရိုးရဲမပိရင်ကွာ။ဒါကြီးချက်။ဟာ။ကင်းမလား။ကင်းမလား။ပြင်းချင်းကပြင်းချင်းက။ဟုတ်။ပြင်းချင်းက။နေ့ချင်းပြင်းချင်းက။နေ့တည့်ရင်ကင်းမလား။အဲ့လိုမှတ်ထား။ဆမ်းမယ်။ရမ်းစားဦး။ရိုင်းရောဒါတော့ဘောအောင်ဆိုင်ကဘောအောင်ဆိုင်ကောင်းအောင်ချိနေလူလေးတွေကျွေးရမယ်ချိနေလူလေးနောက်ဆိုရေးရောင်းသိပါမှာအရင်ကလည်းသိပြီးသားပါဟုတ်လားဒီအကျင့်မအောင်ဘူးဘောဖက်လေးဖက်လိုက်ပြီနော်ဘောဖက်လေးနဲ့ကျွန်တော်ကြောင်းလို့我怕啥啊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 
Thank you.
Thank you.
ရဲ့ရဲ့ကောင်းတော့ဒါဆုံးတဲ့ဟာလေးကကောင်းတယ်ဟဲ့ချက်ကြောလေးရတယ်ဒီထဲမှာဘယ်လိုစဉ်းတင်လဲလဲမှာလည်းရပါဦးအဲ့ဒါခုနေလေအပူပါဘာကောင်းမှာပဲကြောင်တော့အဲ့ဒါဆောင်းစားတယ်ခုနမှရောက်တာခုနပဲရောက်တာနေပဲရောက်ခုနမှဆိုင်ရောက်တာသားတော်မသားတယ်ငါဘာမှမစားလဲရဘူးဒီဆိုင်ဘလောက်ပြီးသွားပြီဟဲ့ဒီရရေလေးတော့ဒီလေးကဘာလဲဆိုင်တမေကခရိုတိုင်းအလုံးမဲ့တာ